မင်္ဂလာပါရှင်ကျမတေကပါဒီနေ့ဖော်ပြပေးခြင်းတဲ့သတင်းကြောင်းရကတော့အောက်တိုဘာ2ရက်7နာရီ25မိနစ်မှာရရှိတဲ့မွန်တိုင်းလမ်းကြောင်းနဲ့အင်အားဆန်းစစ်အတည်ပြုခြင်းအချက်လက်တွေရတိုင်ဖုံမုံတိုင်းခရတန် 20W ကတော့ကတ္တကိုရီ4တိုင်ဖုံမုံတိုင်းအစင်ကနေကတ္တကိုရီ3တိုင်ဖုံမုံတိုင်းအစင်ကိုရောကြလာကြောင်းတွေ့ရပါတယ်လမ်းကြောင်းအတည်ပြုချက်အာချာဒေတာတွေရလည်းပဲမူလခံမှန်းလမ်းကြောင်းအတိုင်းထိုင်ဝမ်ကျွန်းကိုပဲဦးတည်ရွှေ့ရှားပြီးတော့ဒီနေ့ညနေပိုင်းမှာဖြတ်ကျော်ဝင်ရောက်မှာဖြစ်တဲ့ကြောင်းတွေ့ရပါတယ်။မြန်မာနိုင်ငံဘက်မိုးအခြေအနေခံမှန်းချက်မှာတော့အောက်တိုဘာ2ရက်နဲ့3ရက်နေ့တွေထိတော့ပြည်နယ်တိုင်းတချို့ဒေသတွေမှာနေရာစိစိကနေနေရာကျဲကျဲမိုးရွာသွန်းနိုင်ပါသေးတယ်။အောက်တိုဘာ2ရက်ညနေပိုင်းကစလို့48နာရီအတွင်းမိုးများနိုင်မှာတော့အထူးသတိထားဖို့လိုတဲ့ပြည်နယ်နဲ့တိုင်းတွေကတော့ကချင်ပြည်နယ်စကိုင်းတိုင်းအထက်ပိုင်းနာဂကိုပိုင်းအုတ်ချုံခွင်ရဒေသချင်းပြည်နယ်ရခိုင်ပြည်နယ်တွေဖြစ်ပြီးတော့မန္တလေးတိုင်းမကွေးတိုင်းပဲခူးတိုင်းအရှိအနောက်အေရီတိုင်းမော်ပြည်နယ်ကရင်ပြည်နယ်တွေမှာလည်း24နာရီအတွင်းမိုးရေချိန်30မီလီမီတာအထက်တိတက်မှတရှင်လက်မထံမိုးများလာရှိနိုင်ပါသေးတယ်။အခုတိုင်ဖုံးမုံတိုင်းခရတန် 20W ကတလုံးပြီးရင်တော့မြင်းလားပင်လယ်အော်ဘက်ကထူးခြားမုန်းလို့သာအခြေအနေမရှိတော့ဘူးဆိုရင်အောက်တိုဘာ6ရက်9ရက်လောက်ကစပြီးတော့မြန်မာနိုင်ငံအပေါ်မိုးများနိုင်တဲ့အခြေအနေတရားမှုတွေပြီးဆုံးသွားတော့မယ်ဆိုတာလည်းအတည်ပြုနိုင်ပြီးတော့မုန်းလို့သာသူတေသည်ဝန်နိုင်ကခံမှန်းခဲ့ပါရတယ်။ဒါအပြင်အောက်တိုဘာ2ရက်နေ့ညနေပိုင်းကစလို့ထိုင်ဝမ်ကျွန်းကိုဝင်မဲ့တိုင်ဖုံးခရတန်ကတော့ထိုင်ဝမ်ကျွန်းကိုဝင်တိုက်ပြီးအဲ့ဒီနားမှာလည်းအားပြော့သွားနိုင်မှာဖြစ်ကြောင်းတွေ့ရပါတယ်။ဒါကြောင့်ပင်လယ်ပင်လယ်နဲ့ကပ်ပလီပင်လယ်ပြင်တောင်ပိုင်းဒေသတွေမှာလေပြင်းအားနဲ့ရောင်မုန်တိုင်းဖြစ်လာနိုင်မှာမရှိတော့ရင်မွန်းနောက်ကာလအစုံအောက်တိုဘာ9ရက်နေ့ခန့်ကစပြီးတော့စကိုင်းတိုင်းထပ်ပိုင်းနဲ့ကချင်ပြည်နယ်တွေမှာသာနေရာကျဲကျဲမိုးများနိုင်တဲ့အခြေအနေသာလည်းရှိပါတော့မယ်။ကြံပြည်နယ်နဲ့တိုင်းတွေမှာတဖြည်းဖြည်းမိုးနှဲသွားပြီးတော့သတင်းကြော့ပွဲတော်ကာလအတွင်း66သွေးသွေးနဲ့ဆင်နွှဲနိုင်ကမိုးတော်ကာလအတွင်းမှာလည်းအခါလွန်မိုးဖြတ်မိုးရွာနိုင်မယ်ရန်ကနေလွတ်သွားနိုင်တယ်လို့မွနေသာသူဒေသီအွန်လိုင်းကအောက်တိုဘာလ2ရက်မနက်တနားရီခွဲမှာထုတ်ပြန်ခဲ့ပါတယ်။ကြံပြည်နယ်ရဲ့တိုင်းနယ်အတွင်းကတော့60မီလီမီတာကနေ80မီလီမီတာထက်အများဆုံး3လက်မဝန်းကျင်ထိမိုးရွာနိုင်မဲ့မြို့တွေရှိပါတယ်။ Data Collection လုပ်တဲ့အချိန်မျိုးမှာတစ်မျိုးမနေ့ကလည်းသတိပေးခဲ့ပြီးပါပြီဒီနေ့ထပ်ပြီးသတိပေးပါဦးမယ်နာဂကိုပိုင်အုတ်ချုံခွင့်ရဒေတာလေရှိနယ်လေဟဲကြောင့်စကိုင်းတိုင်းထပ်ပိုင်ကခန်းဒီနယ်ထမန်သေးကြချင်းနှင်းမြေနောက်ဖက်ကရက်ကတောင်ကျောပေါ်မှာ28နာရီတွင်မိုးအလွန်များပြီးတော့ heavy rainfall in 48 hour နိုင်တာကြောင့်မနေ့ကလည်းသတိပေးခဲ့ပြီးဖြစ်ပါတယ်ဒီနေ့ထပ်ပြီးသတိပေးပါဦးမယ်ကဲဆယ်ရွှေ့ပြောင်းချိန်ကတော့မမီနိုင်တော့ဘူးလို့လည်းဆိုပါတယ်ဒါအပြင်မိုးလုံကာလအတွက်မိုးလေဝသအခမ်းအနားချက်ကိုဖော်ပြပေးပါမယ်2024ခုနှစ်အောက်တိုဘာ1ရက်နေ့မှာထုတ်ပြန်ချက်အရမိုးလုံကာလဟာအနောက်တောင်မုတ်တုံလေမြန်မာနိုင်ငံတဝမ်းလုံးကနေပြန်လည်ဆုတ်ခွာသွားတဲ့နေ့ကနေနိုဘာလကုန်တိဖြစ်ပါတယ်မိုးလုံကာလအတွက်မှာဘင်္ဂလားပင်လယ်ပေါ်မှာလေပြင်းအားနဲ့ရွှေဝန်3ချိန်ဖြစ်ပေါ်နိုင်ပြီးတော့2ချိန်ကတော့ပုံမှန်အားကောင်းတာကမုန်တိုင်းငယ်အဖြစ်ကိုရောက်ရှိနိုင်ပါတယ်အဆိုပါရာသီအကူပြောင်းကာလအတွင်းမှာလေရုမငိမ့်တတ်မှုတွေဖြစ်ပေါ်တတ်တယ်လို့အရှင်းမြောက်ဖတ်တရုတ်ပြည်မှာကြီးပေါ်မှာရှိတဲ့လေပြင်းအမြင်ရဝန်ကလေအင်းတွေနဲ့ဘင်္ဂလားပင်လယ်အတွင်းမှာရှိတဲ့အပူကြောင့်ပြန်တက်လာတဲ့ရှင်ခွေးတွေတွဲဆုံကြပြီးတော့မိုးတိမ်တောင်ဖြစ်ပေါ်စေကအဆိုပါမိုးတိမ်တောင်တွေကြောင့်နေရာကွက်ပြီးမိုးကြီးတာမိုးချိန်တာမိုးကြိုးပြတာရေဆင်းလက်တာမိုးသီးကျွေတာမိုးသားလေပြင်းကြတာစိုက်စင်းလေပြင်းတိုက်ခတ်တာလေစင်းနှမောင်းရေစင်းနှမောင်းနဲ့ပင်လယ်မီးဆုံတောက်တာစတဲ့မိုးလေဝသဖြစ်စဉ်ဆယ်မျိုးဖြစ်ပေါ်စေတတ်ကအချိန်အခါမဟုတ်ဒါမှမဟုတ်အခါလုံးမိုးထားမဟုတ်ဖြတ်မိုးတွေရွာသွန်းလာတဲ့အပါအဝင်ဖြစ်ပေါ်စေတတ်ပါတယ်။အဆိုပါကာလအတွင်းမှာမိုးရွာသွန်းနိုင်မှုအခြေအနေဟာရောင်တိုင်းဒေသကြီး၊အေရတိုင်းဒေသကြီး၊သတင်းနိုင်တိုင်းဒေသကြီး၊ရခိုင်ပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်မှာရွာသွန်းမြက်ထပ်ပေါ်နိုင်ပြီးတော့နေပြည်တော်စကိုင်းတိုင်းဒေသကြီး၊အောက်ပိုင်းမန္တလေးတိုင်းဒေသကြီး၊မကွေးတိုင်းဒေသကြီး၊ရှမ်းပြည်နယ်အရှေ့ပိုင်းနဲ့ရှမ်းပြည်နယ်တောင်ပိုင်းမှာရွာသွန်းမြက်အောင်ရွနေနိုင်ကစကိုင်းတိုင်းဒေသကြီးထပ်ပိုင်းကိုတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းချင်းပြည်နယ်နဲ့ကယားပြည်နယ်မှာရွာသွန်းမြက်ကန်မိုးထစ်ကြုံရွာသွန်းပါမယ်ရှင်။ဆက်လက်ပြီးတော့2024ခုနှစ်အောက်တိုဘာ2ရက်နေ့ဒီနေ့မနက်7နာရီခွဲချိန်ပင်လယ်ပြင်ခီးတွင်မိုးလေဝသခန့်မှန်းချက်ကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ဘင်္ဂလားပင်လယ်အရှေ့မြောက်ပိုင်းမှာတိမ်ထုတ်တက်ပြီးတော့ကပ်ပြည်ပင်လယ်ပြင်နဲ့ကြံဘင်္ဂလားပင်လယ်မှာမုတ်တုံလေအားတင်းတင်းကနေအားကောင်းပါတယ်။ရောင်ကနေ3နာရီကရန်တက်လျှောက်ပင်လယ်ပြင်ခီးတွင်မိုးလေဝသခန့်မှန်းချက်ကတော့ဒီနေ့မိုးတက်ကနေနောက်24နာရီအတွင်းမှာနေရာနှက်ပြမိုးထစ်ကြုံရွာပါမယ်။မြင်တာနေနဲ့ကတော့၄မိုင်မိုးရွာစင်မှာတမိုင်ကန်နဲ့ရေပြင်လေပြင်ဟာအနောက်တောင်မှအနောက်တောင်ကိုတနင်္ဂနွေပင်လယ်မိုင်9မိုင်ကနေ10မိုင်တစ်ခါတရံမိုင်30ကနေ35မိုင်ရှိပါမယ်။လှိုင်းချင်းတွေဟာလှိုင်းတင်းတွေကနေလှိုင်းကြည့်ပါမယ်။လှိုင်းမြင့်ဟာ9ဘီကနေ9ဘီကရှိပါမယ်။ရောင်ကနေရခိုင်ကမ်ရန်တက်ရှောက်ပင်လယ်ပြင်ခေးအတွက်မလို့သာခံမှန်းချက်ကတော့ဒီနေ့မော်တယ်ကနေနောက်24နာရီအတွင်းမှာနေရာနှက်ပြမိုးတက်ကြုံရွာပြီးနေရာကွက်ပြီးမိုးကြည့်ပါမယ်။အမြင့်တာနေနဲ့ကတော့3မိုင်မိုးရွာစင်မှာမိုင်ဝက်အောင်နဲ့ရေပြင်လေပြင်ဟာအနောက်တောင်မှအနောက်တောင်ကိုတနင်္ဂနွေပင်လယ်မိုင်10မိုင်ကနေ15မိုင်တစ်ခါတရံမိုင်30ကနေ35မိုင်ရှိပါမယ်။လှိုင်းချင်းတွေဟာလှိုင်းတင်းတွေကနေလှိုင်းကြည့်ပါမယ်။လှိုင်းမြင့်ဟာ9ဘီကနေ9ဘီကရှိပါမယ်။
ဆက်လက်ပြီးတော့ရေကြီးမှုအခြေအနေတွေကိုဖော်ပြပေးပါမယ်။2024ခုနှစ်အောက်တိုဘာ2ရက်နေ့ဒီနေ့မနက်8:00နာရီခွဲချိန်ထုတ်ပြန်ကြမှာတော့ဒီနေ့မှာစံတော်ချိန်မနက်9:00နာရီခွဲချိန်တိုက်ထွားကြတဲ့ရာစစ်တောင်းမြေဟာတောင်မျိုးမှာရင်းမြစ်ရေဆွေးရေမှာအပိဝက်ခန့်မှာရောက်ရှိနေပါတယ်။စစ်ဝမ်းမြေကတော့နောက်တရက်တွေမှာရင်းမြစ်ရေဆွေးရေမှာကိုရောက်ရှိပါမယ်။ဒါကြောင့်တောင်မျိုးနဲ့အတွင်းမှာရ
ဒီနေ့မြန်မာစံတော်ချိန်မနက်9:00နာရီခွဲချိန်ထုတ်ပြန်ကြမှာတော့ဒီနေ့မြန်မာစံတော်ချိန်မနက်9:00နာရီခွဲချိန်တိုင်းထွားချက်တွေရစစ်တောင်းပြေဟာမာရောင်မျိုးမှာရင်းမျိုးရဲ့စိုးရင်ရင်မှတ်ထက်ကိုပြေဝက်ခံကျော်လွန်ရောက်ရှိပါရယ်အစောပိုင်းကတော့နောက်တဲ့အတွင်းမှာနှစ်လက်မှကန်ကြဆင်လာနိုင်ပြီးတော့ရင်းမျိုးရဲ့စိုးရင်ရင်မှတ်ထက်ဆက်လက်တည်ရှိပါမယ်ဒါကြောင့်မာရောင်မျိုးအတွင်းမှာရှိတ
ပြောပြပေးပါမယ်။ပင်လယ်ပင်လယ်အချင်းမြောက်ပိုင်းမှာတိတ်တူတက်ပြီးတော့ကပ်လီပင်လယ်ပင်နဲ့ချမ်းပင်လယ်ပင်လယ်မှာမုတ်တုံလီအာတင်တွေကနေအကောင်ပါမယ်။ဒီနေ့ညနေချိန်ဒီကမန်ချက်ကတော့ကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်း၊ကယားပြည်နယ်မှာနေရာစိစိနဲ့ကြာတိုင်းဒေသကြီးနဲ့ပြည်နယ်ဒီမှာနေရာနှံ့ပြမှုထည့်ကြုံရပြီးနေပြီးတော့စကိုင်းတိုင်းဒေသကြီးမြန်လီတိ
ဒီနေ့ပေါ်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့အောက်တိုဘာ၂ရက်စစ်လက်ထက်ကနေလိုက်ပြီးတော့လည်းရှိပြီးတော့စစ်ဝါမိုးတိုက်တောင်ရွှေရှားရနေရာတရှောင်းမှာတော့မိုးရွာသွန်းနာရီနဲ့အတူတူလေပြင်းတိုက်ခတ်တာမိုးတိုက်ကြုံတာမိုးကြိုးပြစ်တာလက်စစ်လက်တာနဲ့မိုးတိုက်ကြွေတာစတဲ့မိုးလေဝသဖြစ်စဉ်တွေဖြစ်ပေါ်နိုင်တဲ့အတွက်ကြိုတင်3ပြုနိုင်ဖို့အကြံပြုထားပါတယ်။မြမပင်လေပြင်းမြမကံရ
ဒီနေ့ဖော်ပြပေးခြင်းတဲ့သတင်းအကြောင်းအရာကတော့အောက်တိုဘာ2ရက်မှာမိုးများစွာရွာသွန်းနိုင်တယ်လို့ဆိုပါရယ်။24နိုင်ကနေ48နိုင်အတွင်းငွေဆောင်6တာရွှေတောင်ရံကွာမြို့ကျိန်တလီငှက်ပလီတန်ရွေတောင်ကုန်အမအီကျောက်ပြစနေရံပြေကျော်မအောင်ကျွန်းဒေသတွေမှာမိုးများစွာရွာသွန်းနိုင်တယ်လို့လည်းဆိုပါရယ်ရှင်။ ဆက်လက်ပြီးတော့အော်တိုဘတ်2ရက်နေ့အတွင်းမိုးလေဝသခန့်မှန်းချက်ကိုဖော်ပြပေးပါမယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့လယ်ပိုင်းမှာတောင်အရှေ့တောင်ဘက်ကလေတွေပြောင်းလဲတိုက်ခတ်ပြီးတော့မြို့ဝကျွန်းပေါ်နဲ့တောင်ပိုင်းဒေသတွေမှာအနောက်မြောက်ဘက်ကလေတွေပြောင်းလဲတိုက်ခတ်ပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ဘင်္ဂလားပင်လယ်နဲ့ကပ်လီပင်လယ်ပြင်မှာမုတ်တုံတွေအားသေးတဲ့ရှိပါမယ်။မုတ
Garo, Ea Ritanja Kabin, a Chimbinus Gaitine, Kachimbin, Mania, Nabiago, Dinjango, Dimali, Dimania, Sese, Maguidine, Nibido Mania, Chichin, a Champion, a Tiny Mania, Quajamotichon Yavame, Jacobin, a Chimbin, and a Sky Dimania, Quabi Mujibame, three punitai Silu Suare. ပင်လယ်ပြင်အခြေအနေကတော့မတ်ကန်ရတဲ့တရှောင်းနဲ့ကန်တော့ပင်လယ်ပြင်မှာလေဟာနောက်မြောက်ဘက်ကနေတနအီကိုဆင်မိုင်းကနေ25မိုင်အထိတိုက်ခတ်နိုင်ပြီးတော့လိုင်းတင်းတင်းရှိနေပါတယ်ရှင်။